ဒီငန်းသုံးတော့တမ60နံပါတ်ကတောင်းသားတယောက်ဤတင်ချာရမှတ်ပြီးမြန်မာသားရမှတ်ချက်အမှတ်20ကိုပြီးအင်္ဂလိပ်စာတက်15မှတ်ပုံနေရင်သုံးဘာသာစုစုပေါင်းရမှတ်ကိုပိုလီနိုမီယယ်တစ်ခုဖြစ်ရမှာရှိပြရမှာဖြစ်ပါတယ်ဒီပုံစံမှာတော့မြန်မာသားရမှတ်ကို တင်ချာရမှတ်ဒီမြန်မာသားရမှတ်ချက်အမှတ်20ပို့ပြီးလို့ပြောထားရတဲ့အတွက်မြန်မာသားရမှတ်ကို8လို့ထားလိုက်ပါမယ်တင်ချာရမှတ်ကမြန်မာသားရမှတ်ချက်အမှတ်20ပို့ရယ်ဆိုတဲ့အတိတ်တွေက မြန်မာသားရမှတ်ကို20မှတ်ပေါင်းပေးလို့ရှိရင်တင်ချာရမှတ်ရမှာဖြစ်ပါတယ်။တင်ချာရမှတ်လို့ဒီမြန်မာသားရမှတ်ချက်20ပို့ရယ်ဆိုတဲ့အတွက်8ကို20ပေါင်းပေးလို့ရှိရင်မြန်မာသား တင်ချာရမှတ်ဒီအင်္ဂလိပ်စာရမှတ်အင်္ဂလိပ်စာချက်15မှတ်ပို့လေ။တင်ချာရတဲ့အမှတ်ကအင်္ဂလိပ်စာအချက်15မှတ်ပို့ရယ်ဆိုတဲ့အတိတ်ပဲ။အင်္ဂလိပ်စာကတင်ချာချက်15မှတ်တင်ချာအောက်15မှတ်ရော့ရတယ်ဆိုတဲ့အတိတ်ပဲပါ။တင်ချာရမှတ်ဒီအင်္ဂလိပ်စာချက်15မှတ်ပို့ရယ်။အတိတ်ပဲကတော့အင်္ဂလိပ်စာရမှတ်ကတင်ချာရမှတ်အောက် 15မှတ်ရော့တယ်ဆိုတော့ 8 plus 20 တွေက 15 ကိုနှုတ်လိုက်တဲ့အခါမှာ 8 plus 5 ဆိုပြီးတော့ရပါမယ်။မိကုံကတော့သုံးဘာသာစုစုပေါင်းရမှတ်ကိုရှာပေးရမှာဖြစ်ပါတယ်။စုစုပေါင်းရမှတ် မြန်မာသားရမှတ်ရင်တင်ချာရမှတ်ရင်အင်္ဂလိပ်စာရမှတ်ရင်သုံးခုပေါင်းပေးရမှာဖြစ်ပါတယ်အဲသုံးခုရှိရတဲ့အတွက်ပေါင်းလိုက်3h ရပါတယ်25နဲ့9နဲ့ပေါင်းတော့25ပါစုစုပေါင်းရမှတ်ပြီး 3h+25မှတ်ဖြစ်ပါတယ်ဒါကတော့မြန်မာသားရမှတ်ကို8 လို့ထားပြီးတက်တဲ့နေဖြစ်ပါတယ်နောက်တစ်နည်းကတော့ နောက်တစ်နည်းကတော့ဒီမှာမြန်မာသားရမှတ်ကို 8 လို့မထားဘဲတင်ချာရမှတ်ကို 8 လို့ထားပြီးပြောပြမှာဖြစ်ပါတယ်တင်ချာရမှတ်ဒီမြန်မာသားရမှတ်ချက်အမှတ် 20 ပို့ရလို့ပြောထားပါတယ်တင်ချာရမှတ်က 8 မှတ်ဖြစ်ခဲ့ရင်မြန်မာသားက 20 ပြန် 20 ရော့တဲ့အတွက်ဒီကုနာတော့ 8 ဆယ်ကနေ 20 ကို short ပေးရမှာဖြစ်ပါတယ်တင်ချာရမှတ်ဒီမြန်မာသားရမှတ်ချက် 20 ပို့ရအိဗေကမြန်မာသားဒီတင်ချာအောက် 20 မှတ်ရော့ရရဲဆိုတဲ့အတိတ်ပဲပါဒါကြောင့်မို့တင်ချာရမှတ်ကို 8 လို့ထားလိုက်ရင် တင်ချာရမှတ်ဒီမြန်မာသားရမှတ်တဲ့ 20 ပို့ထားတာပါဒါကြောင့်မလို့မြန်မာသားရမှတ်ကိုပြန်ပြီးခြင်းတဲ့အခါမှာ 20 ကိုပြန် short ပေးရပါမယ်တင်ချာရမှတ်ထဲက 20 မှတ်ကိုနှုတ်လိုက်လို့ရှိရင်မြန်မာသားရမှတ်ရပါပြီနောက်တစ်ခုကတော့တင်ချာရမှတ်ဒီအင်္ဂလိပ်စာရမှတ်ချက် 15 မှတ်ပို့ပါတယ် တင်ချာရမှတ်ကအင်္ဂလိပ်စာတဲ့15မှတ်ပို့ရတယ်ဆိုတာအင်္ဂလိပ်စာဒီတင်ချာအောက် 15 မှတ်ရော့ရတယ်ဆိုတဲ့အတိတ်ပဲပါဒါကြောင့်မလို့အင်္ဂလိပ်စာရမှတ်လို့ချင်းတင်ချာရမှတ်ထဲကနေပြီးတော့ 15 မှတ် short ပေးရမှာဖြစ်ပါတယ် စုအောင်ရမှတ်လို့ချင်းတင်ချာရမှတ်ရဲ့မြန်မာသားရမှတ်ဖြစ်တဲ့ 8 minus 20 ရဲ့အင်္ဂလိပ်စာရမှတ်ဖြစ်တဲ့ 8 minus 50 ရဲ့သုံးဘာသာရဲ့အမှတ်တွေကိုပေါင်းပေးရမှာဖြစ်ပါတယ်။ 8 ဆိုတော့ 3h ရပါမယ်။ minus 20 နဲ့ minus 50 ဆိုတော့ minus 35 အဲ့တော့ တင်ချာရမှတ်ကို 8 မှတ်လို့ထားပြီးတွက်တဲ့အခါမှာအဖြေက 3h minus 35 ဆိုရဲ့အဖြေကိုရမှာဖြစ်ပါတယ်။